manager ဖြစ်ပါတယ်ညီမကယောဂ instructor တယောက်ဖြစ်သူ physiotherapist တယောက်လည်းဖြစ်တယ်ပေါ့နော်အခုညီမတို့ဒီနေ့ကလေး page ကနေပြသပေးသွားမယ်ဟာကတော့ကိုရင်ဆောင်မေမေတွေပေါ့နော် weight တွေကတဖြည်းဖြည်းနဲ့တက်လာတတ်တယ်တက်လာတဲ့အချိန်မှာတချို့မေမေတွေကကြတော့လေ့ကျင့်ခန်းလုပ်ထားဘူးသားအခက်လည်းရှိရပေါ့နော်အဲ့ချိန်ကျလို့ရှိရင်ကိုကဒီလေ့ကျင့်ခန်းလေးတွေယောဂ post တွေကိုဆက်သွားလို့ရတယ်ဒါအဲ့ချိန်ကျလို့ရှိရင်ဘယ်လို control လုပ်ရမလဲဘယ်လို weight ကိုအစားအသောက်နဲ့ပတ်သက်ပြီးတော့ပြီးတော့ဒီညီမတို့ယောဂ post နဲ့ပတ်သက်ပြီးတော့အဲ့လိုမျိုး control လေးလုပ်မယ်အဲဒီလေ့ကျင့်ခန်းလေးတွေလည်းစတိုက်ဆက်လုပ်သွားမယ်ဆိုလို့ရှိရင်ညီမတို့ဟို weight တွေအရင်တက်လာတာမျိုးတွေမဖြစ်တော့ဘူးပေါ့နော် okay ညီမနဲ့အတူတူအခုအကုန်လုံးကိုလိုက်လုပ်ဖို့အတွက်ဒီကိုရင်ဆောင်မိမိနှစ်ယောက်ကိုဖိတ်ခေါ်ထားရဲပေါ့နော်ဒီမိမိနာမည်ကမက်ဆာနီဖြစ်ပါတယ်ဟုတ်ဒီဘက်ကတော့ match mode အေးဖြစ်ပါတယ်ရှင်ဟုတ် okay အားလုံးအတူတူညီမတို့ live လုပ်လို့ရတဲ့ step တွေပဲဖြစ်တဲ့အတွက် bear trimester မဆိုအကုန်လုံး live လုပ်လို့ရမယ်ပေါ့နော် okay ပထမဆုံးတစ်ခုကညီမတို့ခြေထောက်ကိုဒီလိုဘေးကိုပခုံးအကျယ်တိုင်းကားလိုက်တယ် okay ကားပြီးတဲ့အချိန်မှာလက်လေးကိုဘေးကိုဖြေးဖြေးချင်းဆန်လိုက်တယ်ခဏလေးနားမယ်နားပြီးရင်အဲ့ချိန်မှာခါးရည်ဒီလိုကော့နေရမျိုးတွေမဖြစ်ဘူးဘိုက်လေးကိုနည်းနည်းလေးဒီလိုလေးဟိုပါဖြစ်ထားကြောရိုးတစ်ဖြောင်းနဲ့သွား okay အသက်ရှူထုတ်လိုက်တယ်စောင်းချလိုက်တယ်okay ပြန်ဆွဲယူလာမယ်ဟုတ်ပြီရှူသွင်းမယ်ရှူထုတ်တဲ့အချိန်မှာစောင်းချထား okay ရှူသွင်းဟုတ်ပြီလက်လေးကိုဘေးကိုတိချဆက်ထားပြီဟုတ်ပြီရှူသွင်းမယ် up okay အဲ့ဒါကိုညီမတို့ဘဲညာတဆယ်ကောက်သွားမယ် okay ဆယ်ကောက်သွားမယ်လုပ်ကြည့်ရအောင်ရှူသွင်းညီမတို့ဒီမှာတော့၃ခေါက်လောက်ဘေးတစ်ဆက်ပြမယ်ရှူထုတ်တယ်စောင်းချလိုက်တယ် okay ရှူသွင်းတယ်ရှူထုတ်တဲ့အချိန်မှာစောင်းချထား okay အဲ့ဒါပြည့်ပြီးသွားလို့ရှင်ညောတစ်ဖက်ထဲမှာပဲ10 second လောက်တောင့်ထားမယ် okay ရှူတင်းလိုက်တယ်ရှူထုတ်ပြီးတော့ဒီဘေးကြောလေးတွေပေါ့နော်ညောတို့ဒီဘေးကြောမှာရှိနေတယ်လက်ကလေးကိုတက်နိုင်တဲ့လောက်ဆန့်ထုတ်ထားဒီဘေးကြောတွေမှာတဖြည်းဖြည်းချင်းတောင့်ထားမယ်10 second လောက်တောင့်ထားပြီးရင်ပြန်ဆွဲယူလာမယ်အသက်ကိုရှူတင်းရှူထုတ်တယ်ပြန် short ချရဲနောက်တစ်ချိန်ပြန်ပြီးတော့လက်လေးကိုပြန်ဆန့်ထားအသက်ကိုရှူသွင်းမယ်ရှူထုတ်တဲ့အချိန်မှာဘေးလေးကိုဖြည်းဖြည်းချင်းစောင်းချလိုက်တယ်ဟုတ်ပြီဒီဘက်ကပခုံးလေးကို short ထားမယ်ပြီးရင်လက်မောင်းနဲ့နားနဲ့ကပ်ပြီးဖြည်းဖြည်းချင်းစောင်းချထားဒီဘေးကြောတောက်လျှောက် okay ဖြည်းဖြည်းချင်းရှူသွင်းရှူထုတ် okay ပြန်မှတ်လာမယ် okay အဲ့ဒါအကြောင်းညီမတို့ဒီကားဘေးကြောတွေပေါ့နော် okay အဲ့ဒါပြီးသွားတဲ့အချိန်မှာညီမတို့ကျမ်းမြင်မှာတေချာကိုယ့်ရဲ့ slip မဖြစ်နေဖို့အရေးကြီးရပေါ့နော်ဒီ post တွေကြောင့် yoga mat လေးတေချာလေးထားထားချော်မကြဖို့လည်းအရေးကြီးရနောက်တစ်ခါကျညီမတို့ပခုံးအကျယ်တိုင်းခြေထောက်ကိုအနောက်ကိုခက်ဝဲဝဲဖြာရဲ့၃ပုံ၂ပုံလောက်ဆုပ်လိုက်တယ် okay နော်ဆုပ်လိုက်ပြီးွားတဲ့အချိန်မှာဒီအရှိတ်အဒူးကိုအတွင်းကိုလည်းယိုင်မနေဘူးအပြင်ကိုလည်းကားမနေဘူးအရှိတ်ကိုလည်းတွုံးမနေဘူးကိုယ့်ရဲ့ခြေဖနှောင်းတက်တက်ရနေပြီးတော့ဒီဒူးကိုအတက်တင်ထားတယ်အနောက်ကခြေထောက်က45 degree ကိုစောင်းထားတယ်တက်နိုင်တယ်လားကိုယ့်ရဲ့တင်မနေအနောက်ကိုလဲမထွက်နေဘူးအရှိတ်တက်တက်ကိုလှဲထား warrior 1 okay ဒူးလေးကိုကွေးထားအသက်ရှူသွင်းတယ် leg လေးကိုအပေါ်ဆန့်ထား10 second လောက်ထိန်းထားမယ် 10 second မျက်နှာအရှိတ်တက်တက်လေးကြည့်ထားပြီး10 9 8 7 6 5 4အသက်ရှူသွင်းရှူထုတ်လုပ်တာ okay မျက်နှာအရှိလေးကိုပြန်ကြည့်အရန်ညောင်းလို့ရှိရင်ခြေထောက်ဆန့်ထုတ်လိုက်တကယ်လို့မညောင်းဆိုရင်အဲ့ဒီကနေပြီးတော့ဘေးဒိုက်ကလေးဟိုဘက်ကိုဆက်လှည့်ရအောင်ခါးလေးတွေဆန့်ထုတ်တာကြောလေးတွေဆန့်ထုတ်တာအဲ့ဒီအချိန်မှာကိုယ့်ရဲ့လက်ကဒီလိုတစ်ဖြောင်းနဲ့ဖြစ်နေရမယ်10 second တောင့်ထားပေးမယ်တွားကြပေါင်အတွင်းကြောတွေလည်းပါတယ်ခန္ဓာကိုယ်လည်းပါတယ် okay အဲ့ဒီလက်ကလေးကိုအရှိတ်လက်ကလေးကိုပေါင်ပေါင်မှတင်လိုက်တယ်တင်ပြီးရင်ဆန့်ထုတ်တာ5 43 2 1 okay ပြန်ဆွဲယူလာမယ်ညောင်းလို့ရှိရင်ဆန့်ထုတ်လို့ရတယ်ပြီးရင်ပြန်ကွေးကွေးပြီးရင်ဖြစ်နိုင်တော့ဇက်တိုက်တစားရဲသွားပေါ့နော် okay ရှူတင်းလိုက်တယ်ဆွဲဆန့်ထားအနောက်ဘက်ကိုဖြေးပြီးရင်ဆွဲကော့လိုက်တယ် okay မျက်နှာအရှိတက်တက်လေးကြည့်အဓိကလက်ကလေးကိုဆန့်ထုတ်တယ်ဟုတ်တယ်မင်းနေရှေဒူးလေးကိုကွေးထားပြီး5ဒီနာ4လက်လေးတွေဆန့်ထုတ်တာညှစ်ထား3 2 11 okay ဖြေးပေးခြင်းပြန်ဆွဲယူလာမယ်အနောက်ကခြေထောက်လေးအရှိတ်တက်မယ် okay ပြန် short ထားခြေထောက်ကိုညီမတို့ပခုံးအကျယ်တိုင်းချဲထားတယ်ဟုတ်ပြီညီမတို့ခုနခြေထောက်ကို5 second ဒါမှမဟုတ်လို့ရှင်ကိုက10 second ထိသွားလို့ရတယ်ပေါ့နော်ကိုနိုင်တလောက်ပဲသွားမယ်ကိုဘလောက်ကိုရဲ့တမ်းမမှုပုံမူတည်ပြီးတော့5 second 10 second ကိုကြိုက်တာရွေးလို့ရတယ် position တစ်ခုနဲ့တစ်ခုကိုဘယ်ညာချိန်တဲ့အချိန်မှာဒီဘက်ကပြီးသွားပြီဆိုရင်ညီမတို့ခြေထောက်ကိုဒီလိုတက်လိုက်တယ် okay အခုပြမယ့်ဟာလေးစမယ်ဒီဟာပြီးတော့မှနောက်ထပ်ဘင်းညာပြန်ချိမ့်မယ်အဲဆိုလို့ရှိရင်ခြေထောက်တွေလည်းနာလာရင်လည်းတတ်တာလိမ့်မယ် okay ဘင်းဒီဘက်ကိုမပြောင်းခင်မှာညာဘက်ကိုမပြောင်းခင်မှာဒီအလဲဟာလေးကိုလုပ်မယ် okay ပြချက်ပြပေးမယ်ခြေထောက်ကိုပခုံးမကျဲတိုင်းသွားထားလက်လေးကိုအပေါ်ဆန့်ထားတယ်
अत शू तुम तेमाली अना को तुम पोलाई दे शू थौदे छेमा लाको फ्यादे ओके अ से जें दोमे तेमा नाउ बे से जें दोमे ओके साची आओ दिबा गाटिया को अयें दे फेफिजें तफत जी थामे साया आओ लगले ओ अपो सन अत शू तुम ओदे तेमाली ओ अना को सन थौ थारे पि ब्यान मत लु याए तखारे ब्यान मत ओके तेमा ओ अशो तुम पो 1 होबी अशो ब्यान तवा तवा जा ठें सिया मलु पोंग जत ता रे अत्वा पोंग आ असी रे अत्वा ओके เนี่ยแล้วเหมี่ยวไล่ได้ด้วยเราก็อสีหญิบปีตาผิดตัวได้ปิ่นละจ้อเลซะซะไล่ได้ด้วยไบค์ก็อสีอยู่ผีไปจนจาดีเลยปิ่นอนาคตเปลี่ยนตัวไล่ได้โอเคเนาะอะห่าโอ ဆိုလို့ရှိရင်ဒီဟာလေးကိုလုတ်ပေးမှဆိုရင်ညီမတို့ခန္ဓာကိုယ်တစ်ခုလုံးနဲ့ပါတယ်ပေါင်နေလဲပါတယ်လက်တီလဲပါတယ်အတွက်အဲဝိတ်ကွန်ထရိုးနည်းနည်းလေးပို့ပြီးတော့အဆင်ပြေမယ်လို့ထင်တယ်နော်အားလုံးလည်းလုပ်လာတာအဆင်ပြေလားမသိဘူးဟုတ်โอเคအဲဆိုလို့ရှိရင်အားလုံးကျေးဇူးပါဟုတ်